အားလုံးပဲမင်္ဂလာပါ Audiobooks မြန်မာ2020 channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခေါက်ဖတ်ပြပေးမှာကတော့ Robert T. Kiyosaki ရေးသားတဲ့ If you want to be rich and happy don't go to school ကိုဆရာညီနိုင်ဘာသာပြန်ဆိုပြီးတော့ဘယ်ကျောင်းမှာနေဘယ်စာရီသင်မလဲဆိုတဲ့အကြောင်းကိုဖတ်ပြပေးမှာဖြစ်ပါတယ်ပညာရေးနောက်အငမ်းမြလိုက်နေရင်စီးပွားရေးခြေလှမ်းနောက်မကျစေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ရေးသားတဲ့အကြောင်းဖြစ်ပါတယ်ကျွန်တော်တို့ channel ကိုအားပေးတဲ့မိတ်ဆွေတယောက်ကနေပြီးတော့ဒီစာအုပ်ကိုဖတ်ပြပေးဖို့တောင်းဆိုထားတဲ့အတွက်ကြောင့်ဖတ်ပြပေးရခြင်းဖြစ်ပါတယ်။ Okay ဒီ channel ကိုနားဆင်နေကြတဲ့ပရိသတ်တွေကနေပြီးတော့ဖတ်ဆင်ခြင်းနဲ့စာအုပ်လေးတွေရှိရဆိုလို့ရှိရင်လည်း comment မှာရေးခဲ့ပေးဖို့တောင်းဆိုပါတယ်။ Okay စာအုပ်လေးကိုဖတ်ကြည့်လိုက်အောင်။စာနီဒန်းကျွန်တော်တို့သားသမီးတွေရဲ့စိတ်ထဲနှလုံးသားထဲနဲ့အနာဂတ်စီးပွားရေးမှာအရှုံးနိုင်ကစားကိန်းတဲ့ပုံစံအတိအကျပြောရရင်အမေရိကန်ပညာရေးစနစ်ကိုရပ်ပစ်ဖို့အချိန်တန်ပါပြီ။ကျွန်တော်ကိုယ်တိုင်အမေရိကန်၌ကျောင်းနေစဉ်ကာလမှာအများစုဟာစနစ်ကျတဲ့ပညာရေးကိုမသင်ခဲ့ရဘဲဝိုင်းပယ်တဲ့စနစ်ကိုသာကျင့်သုံးခဲ့ရပါတယ်။အဲဒီစနစ်ဟာဝမ်းနည်းစရာကောင်းတော့အောင်ဒီနေ့အထိဆက်လက်ရပ်တည်နေတာလည်းတွေ့ရပါတယ်။ဒီစနစ်ကကျောင်းသားတူချင်းအနေဖြင့်အထူးကျွန်ဆုံးအထက်မြတ်ဆုံးဖြစ်အောင်ပံပိုးကူညီရမည်အစားအတော်ဆုံးလူသာရှင်းတမ်းမယ်ဆိုတဲ့အဓိပ္ပာယ်အရတယောက်နဲ့တယောက်အတိအလဲဘူလူပွဲတွေဆင်နွှဲတဲ့ကျိုးဝိုင်းထဲမှာချောင်းပိတ်ထားလိုက်တာပါပဲဒီစနစ်ကြောင့်ကျွန်တော်တို့အထက်ကကျောင်းသား15ရာခိုင်နှုန်းသာအောင်းနိုင်သူတွေအဖြစ်သတ်မှတ်ခံရပြီးကြံတဲ့လူတွေအဖို့တော့ကိုတံပိုးထားမှုတွေရောပါပြီးစိတ်အားငယ်ကုန်ကြရပါတယ်ကျွန်တော်တို့ဟာဘဝကိုကောင်းကောင်းမွန်မွန်ရင်ဆိုင်ဖြတ်တန်းဖို့ကျွမ်းကျင်ပညာတွေပြည့်ဝပြီဆိုတဲ့ယုံကြည်ချက်နဲ့ကြောင်းထွက်ရမယ်အစားများသောအားဖြင့်မတော်တကောက်ပွဲတွေနဲ့ထိခိုက်နာကျင်မှုတွေခံစားခဲ့ရပါတယ်။အဆိုးဆုံးကတော့အရွယ်ရောက်လို့လူသောတူသောတို့ရတဲ့အချိန်မှာစိန်ခေါ်မှုတွေအတွက်ဘာမှအသင့်ပြင်ဆင်မှုရှိတာရှက်စရာကြုံရတာပါပဲ။ဒီပုံစံအတိုင်းကျွန်တော်တို့သားသမီးတွေနဲ့သူတို့မျိုးဆက်တွေကိုအမွေဆက်ပေးရတော့မှာလား။နိုင်သူနဲ့ရှုံးသူတွေအဖြစ်ပြစ်ချခံရတဲ့ဒီကစားပွဲမှာနိုင်နေဆိုတဲ့လူတွေတောင်တနေ့မှာဗာမောက်တဲ့နေရာမှာအကြက်တဲဒုက္ခတွေ့ရတတ်ပါသေးတယ်။စီးပွားရေးဖိအားတွေ၊ကုန်ထုတ်ဆွမ်းအားကျဆင်းမှုတွေ၊ရာဇဝတ်မှု၊စိတ်ဖိစီးမှု၊တကူရေးကျေနပ်နှစ်သိမ့်မှု၊ရောပါရမှုစသဖြင့်ကျွန်တော်တို့အားလုံးပြီးဆက်ရတဲ့တံမိုးတွေဟာတိုင်းစားလို့မရလက်အောင်ပဲပေါ့။စနေ့တစ်ခုရဲ့အဖြတ်ဆွမ်းအားကိုစစ်တွေ့ကြုံတွေကနှိုင်းရှင်ပြထားတာကိုကြည့်ရင်ဒီနေပါလေဒီနေ့ကဖြူကအတက်မှာငါးဆရာဆိုတဲ့စာအုပ်မှာ James Clery ကဆွန်ဆူရဲ့ဂန်ဝင်မြောက်ရှင်းလင်းချက်ကိုဘာသာပြန်ထားတာဒီလိုပါသင်လူမြောက်များကိုတတ်တော့အခါသူတို့အတွက်ဝမ်းနည်းပူဆွေးငိုကြွေးမိမိဖြစ်စစ်ပွဲတဝက်ကိုနိုင်လင်းမှုငိုကြွေးညှိတန်းတတ်များဖြင့်အောင်ပွဲခံတည်တာဒီခေတ်မှာမျိုးဆက်ပေါင်းများစွာငိုတန်တွေနဲ့အောင်ပွဲခံနေတာကိုပြောင်းလဲပြရမယ်အချိန်ရောက်နေပါပြီဒီပြောင်းလဲကိုကျွန်တော်တို့တယောက်ချင်းကစလုပ်လို့ရပါတယ်ကျွန်တော်တို့ဟာခဏခဏနဲ့ထော်ကျိုးဖြစ်မှုတွေကိုကိုကိုနှိမ့်ချတဲ့အကျင့်တွေနဲ့အစင်လာရတင် जा ခဲ့ရတဲ့တွေးပုံတွေးနည်းတွေကိုစွန့်ပြေးရမှာပါပဲဒီလိုနဲ့ကျွန်တော်တို့ဘဝမှာအောင်မြင်မှုတွေရပြီးပျော်ရွှင်နိုင်သလိုကြီးကောင်ဝင်စေလူငယ်တွေကိုလည်းအောင်မြင်မှုရဖို့လိုအပ်တဲ့စံနမူနာကောင်းတွေပြသပေးရရောက်ပါလိမ့်မယ်ကျွန်တော်တို့တူချင်းရဲ့ဖြစ်ရွက်တွေပေါ်ဂယုဆိုင်တတိထားမှုတွေတိုးပွားလာတာနဲ့အမျှပညာရေးစနစ်အရာထိခိုက်ပျက်စီးမှုတွေကိုလည်းကျော်လွှားသွားနိုင်ပါပါကျွန်တော်တို့ဒဏ်ရာတွေကိုပြတ်အောင်ကုသခြင်းဖြင့်တခြားဘာမှလုပ်เสียရမလို့ပဲကဘာကြီးကိုကြီးစိုးနှံ့မှုနိုင်ပါလေဖြစ်ပါတယ်ဒီအောင်မြင်မှုဟာလူ့ဖွဲ့စည်းကိုရေမှုရအနေဖြင့်ပျော်ရွှင်ချမ်းမြေ့မှုပေးသလိုအဓိကအားဖြင့်ပညာရေးစနစ်အပေါ်မှာလည်းထူးထူးခြားခြားဖြစ်သွားစေမှာမလွယ်ပါဘူးဘလို့ပဲဖြစ်ဖြစ်ပညာရေးစနစ်နဲ့ဓာတ်ရိုက်ပတ်သက်နေတဲ့မိဘတွေ၊ဆရာတွေ၊အုပ်ချုပ်သူတွေ၊စေတနာဝန်ထမ်းတွေ၊စိတ်ဝင်စားထိမ့်သိမ့်လူတွေမှာတာဝန်ရှိတာတော့အမှန်ပါပဲ။ကျွန်တော်တို့အနေဖြင့်အိမ်တွင်းကစလို့စိတ်သက်တွေပြင်းရင်းကအပြောင်းလဲလုပ်ပြီးနောင်လာမယ့်မျိုးဆက်တွေသူတို့ကိုယ်သူတို့တန်ဖိုးထားအခဲဖြတ်တဲ့အောင်ကူညီဖို့လိုပါတယ်။ဒီစာအုပ်ရဲ့ရည်ရွယ်ချက်ကပညာရေးနဲ့ပတ်သက်တဲ့အလင်းရောင်အနည်းနဲ့အများပေးဖို့ဖြစ်ပြီးဒီနေ့လူငယ်တွေအကျိုးရှိစေဖို့ပါပဲ။ကျွန်တော်တို့ကိုယ်တိုင်ပညာရေးစနစ်နှစ်ခုစလုံးပြောင်းလဲဖို့ခက်ခဲပုံကိုလည်းမိမောင်းထုတ်ပြီးလောလောဆယ်ကျွန်တော်တို့တူချင်း
နည်းနည်းလေးကြိုးပမ်းအားထုတ်ရုံနဲ့ဒီနှစ်ခုကိုပြောင်းလဲနိုင်တာကိုအတိပေးခြင်းပါတယ်။ဆက်ဖတ်ပြပေးပါကတော့ခေါင်းစဉ်1လမ်းကြောင်းအသစ်ရည်ဆွဲခြင်းလူတွေအားလုံးဟာသူတို့ကြီးပြင်းလာရတဲ့ပတ်ဝန်းကျင်သို့မဟုတ်ယဉ်ကျေးမှုရဲ့မြို့ဖန်းလွှမ်းမှုကိုခံကြရပါတယ်။အပြည့်ရောက်လာချိန်မှာအခက်ဆုံးအလုပ်ကဒီလိုညှို့ဆက်ကွင်းကလွတ်အောင်ရုံးထွက်ဖို့နဲ့တဘာဝအနေရောင်ရဖို့ပါပဲ။ Alice Harman and Howard Raincoat ကျွန်တော်တို့မှာအနာဂတ်ခရီးကိုနှစ်200လောက်ရောက်ခဲ့ပြီလို့တင်းကယူဆလိုက်ကြပါစို့။ကျွန်တော်တို့ဟာ20ရာစုလို့လူသိများခဲ့ကြတဲ့သမိုင်းကာလတစ်ခုအကြောင်းဆွေးနွေးနေကြတဲ့ပညာရှင်တွေတွေ့ဆုံပွဲတွေရောက်သွားကြပါတယ်။သူတို့အတွက်ဒီအဲ့ဒီခေတ်ကပညာရှင်တွေအဖြစ်မရနိုင်ပဲရှုပ်ထွေးနေရဆဲဖြစ်ပါတယ်။သူတို့ကဗီဒီယိုတိတ်တွေအဲ့ဒီခေတ်လက်ရာကရိယာတစားပလာတွေတည်င်းလာတွေစာပေတွေကိုရပ်ပေါင်းများစွာလေ့လာခဲ့ပြီးသားပေါ့။ခမားဟာအရာမခမ်းမကြီးနောက်တန်းမှာဝင်းထိုင်းလိုက်ချိန်မှာပဲပညာရှင်တယောက်ကထားပြောလိုက်ပါတယ်ကျွန်တော်တို့လေ့လာပြီးတလောက်တော့20ရာစုခေတ်ဟာထွန်းကားတိုးတက်မှုရှိဆုံးပါပဲဒါပေမဲ့ကျွန်တော်နားမလည်နိုင်လောက်အောင်ခေါင်းရှုံနေရတာတခုရှိပါတယ်အဲ့ဒါဗာများပါလိမ့်တဘာပတိတယောက်ကမေးလိုက်ရာပညာရှင်က1990ပြည့်လွန်နှစ်များမှာစီးပွားရေးကနောက်ကတောင်းကနေဖြစ်ကုန်တဲ့ဂျားကတော့ပညာရေးစနစ်ပြောင်းလဲဖို့ခါခါတီတီငင်းဆန်နေတဲ့အဖြစ်ပါပဲအဲ့ဒီချိန်ကပညာရေးစနစ်ဟာခင်းနဲ့မလျော်ညီတော့ပါဘူးစီးပွားရေးအသိနဲ့ကြမ်းကျင်မှုတွေလိုအပ်နေတဲ့ဆိုတာစီးပွားပြတ်ကုန်ကြတာကအထင်ရှားပြနေခဲ့ပါတယ်တခြားပညာရှင်တွေကစိတ်မကောင်းကြီးစွာနဲ့ခေါင်းကိုပြေးပြေးလေးညစ်ကြပါတယ်ပညာရှင်ကစကားဆက်တယ်လေအဲ့ဒီခေတ်ကလူတွေကိုငွေရဲ့အခြေခံပညာတွေသင်ပေးဖို့ချက်ကွက်ခဲ့ကြပါတယ်သူတို့ကတချိန်ကျရင်သုံးမြောက်အောင်အလားအသက်ဖြစ်မဲ့အတမူဝမ်းကြောင့်မှောက်တာရေးထားတင်ပြခဲ့ကြတာပါဒါကရှေးဦးကဘာကိုအမဲလိုက်တက်ဖို့တာတင်ပြီးလေယာဆိုင်ပြည့်လုတက်အောင်မတင်ခဲ့ကြတာနဲ့တူပါတယ်နောက်ထပ်ခေါင်းတွေတညင်ညင်ဖြစ်သွားပြန်ပါတယ်ပညာရေးစနစ်ဟာငွေကြီးအကျွေးနဲ့ယင်းနှီးမြုပ်နှံမှုတွေအကြောင်းများများဆဆတင်ပြဆိုမှာတော့ဘယ်သူကတင်ပြအောင်ပါလဲဒီတွင်ဒီကိစ္စကိုလေးလာထားပုံရတဲ့လူတစ်ယောက်ကထားပြီးပန်းတွေနဲ့တခြားငွေကြီးဆိုင်ရာအဖွဲ့အစည်းတွေကတင်ပေးတယ်လေပထမပညာရှင်ကလက်မခံနိုင်သလိုခေါင်းကိုခိုင်းရလိုက်ရကခမားကလူတွေရဲ့မသိနားမလည်မှုနဲ့အမားတွေတဲကအမျက်ထုတ်တဲ့လူတွေကပဲပညာတွေပြန်တင်ပေးနေတယ်ဆိုလိုတာလားစင်စစ်တော့အဲ့ဒီအဖွဲ့အစည်းကပဲပစ္စည်းပွားရေးတွေကိုဖျက်ဆီးပစ်တာဖြစ်လို့စီးပွားပြက်ကဆိုင်ရာမှာသူတို့ကတာဝန်ရှိဆုံးပါပဲဒီပြင်သူတို့ဟာကျန်တဲ့ပြည်သူတွေကိုငွေချေးဖို့ယင်းနှိမ့်မြုပ်နှံမှုလုပ်ဖို့ငွေစိုးမှုတွေဝိစုဖို့တွေသူတို့လက်ကင်တုပ်တွေကတဆင့်ဆွဲခဲ့တာပါဒါကိုပဲပညာပိတာလို့ပြောရမလားပညာရှင်ပြိသက်တွေခေါင်းကြီးရိုက်ပြီးပွက်လောညံသွားပါတယ်နောက်ဆုံးတယောက်ကမှတ်ချက်ချတယ်ဒါတိုးအုပ်ကိုတားတက်ယုံစီခေါင်းဆောင်ခေါ်သွားတာပဲဖြစ်ရမယ်သူနောက်ကမျိုးသမီးတူကလည်းမမြင်မြင်ဒုက္ခိတကိုအကန့်ကလမ်းပြတာပေါ့အဲ့ဒီနှစ်ခုစလုံးလဲဖြစ်နိုင်တယ်ဒီနောက်တော့တတော်ရေတံတွေနောက်အကြကြီးနေသွားပြီးပထမပညာရှင်ကဒီထဲမှာကျွန်တော်အဖို့မယုံနိုင်စရာအကောင်းဆုံးကတော့အဲ့ဒီကက်ကပညာသင်ပေးတဲ့ဇာတွေဟာကလေးငယ်တွေကိုရိုးရိုးသားသားအမားလုံးမိတဲ့အတွက်အပြစ်ပေးတာကိုပါပဲဒါကိုတနိုင်ငံလုံးကအယိုးဆွဲပြီးလိုက်လုကြတယ်လေဒါဟာလူတွေရဲ့တင်ကြားမှုအခြေခံမူတွေကိုချိုးပေါက်လို့ချိုးပေါက်မှမသိပဲလုံးမိတာများဖြစ်နေမလားပဲ2200ပြည့်နှစ်ကဒူသားတွေအနေဖြင့်လူငယ်တွေကိုမသိနိုးနာမှားမိတာကြောင့်အေးအေးယူပစ်ပေးတယ်ဆိုတာကြမ်းကြုတ်ရက်ဆက်လုံးရကြသလိုအနာဂတ်အခွင့်အရေးတကားကိုပိတ်ပစ်တယ်လေလို့ယူဆကြပါတယ်။ယဉ်ကျေးမှုရှိတော့ကကြည့်မယ်ဆိုရင်ကြောက်ရွံ့မှုနဲ့အောင်မြင်မှုဆုလက်တွေကိုအရမလူယူရာရောက်နေပါတည်း။ဖယားကြီးအရိခက်ကလူတွေဘာဘေးရီယန်တွေလိုတကယ်အရင်ဆိုင်တွေပါလား။ခမ်းမတွေကလူအလုံးကိုစားပြူပြီးထွက်လာတဲ့အတန်တတန်မှာအထက်ပါအနာဂတ်ထိုးစပ်ကလေးကိုမျက်မှောက်ခေဒီကဘာမှာဖြစ်နေတဲ့ခြေနေကိုအစ်စ်တကယ်ထင်ဟန်နေပါတယ်ကျွန်တော်တို့ခမားတို့နဲ့ယင်းနှစ်တဲကြသားသမီးတွေလက်ရှိကြုံတွေ့နေရတဲ့အဖြစ်မှန်ကိုတရုတ်ဖော်လိုက်တာဆိုလဲမမှားပါဘူးကျွန်တော်တို့တို့ရဲ့ဘဝဟာမျောမန်းထားတဲ့နှိမ့်ချပြီးခြောက်ခြားစရာကောင်းတာတွေလည်းတွေ့ရပါတယ်ဒါဟာကျွန်တော်တို့ရဲ့
ညံဖြင့်ချုံရင်မှုကြောင့်မဟုတ်ဘဲအမေရိကန်ပညာရေးစနစ်မကောင်းလို့ဖြစ်ရပြီးဒီပညာရေးစနစ်ကလည်းအောင်မြင်မှုထက်ရှုံးနိမ့်ဖို့ကိုဦးတည်တင်ကြားပေးနေလိုပါပဲဒီစကားကနည်းနည်းခက်ထန်တင်းမာတာကိုဝန်ခံပါတယ်ဒါပေမဲ့လူတွေကိုတက်လှန့်ပေးလိုက်တာဖြစ်ပါတယ်တမိုင်းကြောင့်ကိုပြောင်းပြီးကိုစွမ်းရှိသလောက်ကြိုးစားနိုင်ဖို့အခွင့်အရေးပေးရလဲရောက်ပါတယ်အခုသတင်းစိုးတွေတီးပြီးပြီဆိုတော့သတင်းကောင်းတွေပြောပြရစီအောင်မင်္ဂလာသတင်းကတော့ဒီစာအုပ်ထဲကခြေကံမူတွေရဲ့လမ်းညွှန်ချက်အရာအမှားရင်းတွေကိုရှောင်ကျဉ်လို့ဘဝအတွက်ကိုတည်ဆောက်နိုင်မယ်ဆိုတာပါပဲကိုရင်ကထောင်ချီနေတဲ့လူတွေရှားပွေတွေ့ရှိခဲ့တဲ့လမ်းကြောင်းအရာကိုလိုချင်တဲ့ဘဝကိုယ်မှတ်မှတ်ခဲ့တဲ့ပျော်ရွှင်ချမ်းသာမှုတွေရယူနိုင်မဲ့အခြေအနေကိုဖန်တီးနိုင်ဖို့လမ်းပြပေးထားတာကိုလည်းဖတ်ရပါလိမ့်မယ်ဒီစာအုပ်ကကျွန်တော်တို့ဘဝမှာခေါင်းမိချုံကိုဖုံးကွယ်ထားတဲ့အမှန်တရားတွေကိုလှည့်ဟဖော်ထုတ်ပေးမှာပါဒီစာအုပ်ထဲမှာအောင်မြင်လမ်းကြောင်းတင်တဲ့ရေးဆွဲထားတဲ့အတိတ်ဆက်ဆက်မြေပုံတစ်ခုကိုတွေ့ရမယ်အပြင်ခမားစိတ်ကူးရင်သားတဲ့ဘဝထက်တားလို့တဲ့ချမ်းသာပျော်ရွှင်မှုတွေကိုလည်းအပိုင်ရစီနိုင်ပါတယ်ဆိုတာပါပဲကလေးများ၏စိတ်ထဲတွင်ဆုံးရှုံးမှုမျိုးစီချခြင်းအချိန်ကပုံစံမျိုးမျိုးနဲ့ကျွန်တော်တို့ကိုဟန်တားခဲ့ကြတာတွေကြုံခဲ့ရပါတယ်ကောင်းကောင်းနေပြောတဲ့အတိုင်းလုပ်မဟုတ်ဘူးမင်းမားနေပြီဟောတာမှမှန်တာကွာမမားစီနေနော်ကျောင်းသားမှတော်မှဘဝမှာအောင်မြင်မှုတည်ကြတာကလေးတွေဆိုတော့လူကြီးတွေကျင့်တဲ့အောင်နားထောင်လိုက်ကြတာပေါ့ဒီလိုနဲ့အပြစ်ကင်းစင်တဲ့စွမ်းတတ္တိတွေမွေးရပါအခွင့်အရေးတွေထဲမှာစေခတ်ပေါင်းသက်ခံရတယ်လို့ဖြစ်သွားပါတယ်ဒါပေမဲ့အနှစ်20 25ကြာတဲ့ကာမှာမျိုးစီတချို့သာပင်ပေါက်ရှင်တန်ပြီးများသောအပြစ်အပင်တွေပုတ်လို့ဒေကုံကြရတာကလားသူတို့ဘဝမှာလည်းဒေါသတွေအံ့အားသင့်မှုတွေနာကျင်မှုဝေဒနာတွေနဲ့အတူကြမ်းတမ်းခက်တျော်မှုတွေနဲ့ရင်ဆိုင်ဖြတ်တန်းရတော့တာပါပဲ။ဘာဖြစ်လို့လဲ?အကြောင်းရှာလိုက်တော့ကျောင်းသုံးစာရိသာတင်ပြီးအပြင်လောကအကြောင်းပပနဲ့နဲ့မတင်ပေးလို့ပဲဖြစ်ပါတယ်။တော်တော်များများကတော့ဘဝလမ်းမှာအလွယ်တကူတက်တောက်တက်တာရှောင်လန်းနိုင်တဲ့ပညာရရပြီလို့ယူမှတ်ကြပါတယ်။ဒါပေမဲ့မဆိုစလောက်နေနေသာအောင်မြင်ကြရပါတယ်။ဒါဟာသူတို့ဘဝမှာယောဂါစုတွေမြင့်တွဲစီတဲ့ဗိုင်းရပ်စ်ပိုးတွေကူးစက်ခံရလို့ပါပဲ။အထူးသဖြင့်ငွေကိုအစိုးမြင်ပြီးငွေကြောက်ရကငွေကိုပဲလို့ရှာဖွေထိမ့်သိမ့်ရမှမသိတဲ့ယောဂါပေါ့သူတို့လိုချင်တဲ့ရည်မှန်းချက်မပေါက်တာဟာចောင်းသားစုတွေစာညံ့သူတွေဖြစ်လို့မဟုတ်ပဲစာတော်သူတွေဖြစ်ခဲ့တာကလည်းတကြောင်ပါဝင်ပါတယ်တနည်းဆိုရင်ကျွန်တော်တို့ရဲ့အမေရိကန်ပညာရေးစနစ်ကဘဝနောက်ပိုင်းမှာအဆုံးရှုံးတွေသာတင်ပေးလိုက်သလိုဖြစ်တာနဲ့အမျှအတက်နှေးစီခဲ့တာမျိုးပါပဲခေမြန်တက်လက်ဖို့လိုတဲ့21ရာစုခေတ်ကြီးမှာပြပြလေးလေးတွားနေလို့ကတော့ဓမ္မနောက်ပိတ်တွေဖြင့်အောက်ကျနောက်ကျကျန်ခဲ့မှာမလွယ်ပါဘူး။ဒါကိုထပ်ရှင်းပြရရင်ကျောင်းကဘွဲရပြီးချိန်အသက်20နဲ့30ကျားမှာဘဝကိုထူထောင်ကြရစမြဲပါ။ဒါပေမဲ့အယ်ဗင်တော့ဖလာခေါ်ခဲ့တဲ့ပထမလိုင်းစိုက်လေရစိုက်ပြူးခေတ်ကသာကျူးပြူခဲ့တဲ့ပညာရေးစနစ်ကခင်မမီတော့ဘာညာဘွဲတွေပဲရရခစ်တစ်စည်းဝါးရေးနဲ့အမှုဝင်တော့ပါဘူး။ကျောင်းသားတွေဟာကျောင်းဆင့်လို့အိမ်ပြန့်ချင်းရက်ရှိကျောင်းပိတ်ချင်းတွေမှာအိမ်ကလေယာလုပ်တွေကူးလုပ်ရတာပဲရှိပြီးအချင်းတွေကိုယုံသာအဖက်တင်ခဲ့ရပါတော့တယ်။ကဘာကြီးဟာ19ရာစုလောက်ကလေးကတဟုန်တူးပြောင်းလဲတိုးတက်လာခဲ့ရမှာကျွန်တော်တို့ရဲ့ပညာရေးစနစ်ကအမိလိုက်မလာပဲနောက်ကျန်ခဲ့တဲ့သဘောပါပဲ။ကျောင်းပညာရေးကိုဘယ်လိုတိုင်တာမလဲ။ပညာရေးဆန်ကိုဘွယ်တူးကုန်တူးတွေရတာမရတာနဲ့ကောင်းမကောင်းမတတ်မှတ်နိုင်ပါဘူးလက်ရှိဘဝနဲ့အခြေအနေကိုကျွန်တော်တို့ပညာရေးကဘယ်အထိအထောက်အကူပြုနိုင်တယ်လဲဆိုတဲ့ပုံမှာစံထားပြီးအကဲဖြတ်ရမှာပါအလုပ်ကောင်းရရလားမိသားစုဝင်ဝေးအလုံးလောက်ရရလားအစင်မြင့်တဲ့ဘဝကိုရနိုင်တဲ့ကျွမ်းကျင်ပညာတွေပေးရလားဒီနေ့လူများစုအပေါ်ဩဇာလွှမ်းမိုးနိုင်တဲ့ပညာတွေဖြစ်ရလားဆိုတဲ့မိန့်ခွန်းတွေပြန်မေးတင်ပါတယ်မျက်မှောက်ခေတ်ရဲ့အနေထားအရအပြန်စားနေနိုင်သူတွေတိုးများလာသလိုစီဝါကြီးဒုက္ခရောက်နေသူတွေအလုံးလက်မဲ့ဖြစ်ရသူတွေအိုးမဲ့အိမ်မဲ့တွေကလည်းတပုံကြီးတိုးနေလေ။ပညာရေးစနစ်ကဟောင်းနှံနေပြီးကင်ဆာရောဂါလိုအတန်တိတ်အန္တရာယ်ပေးနေရကလူတွေရဲ့အောင်မြင်ချမ်းသာနိုင်ငံတွေကိုကန့်သက်နေလိုပဲဖြစ်ပါတယ်။ကျောင်းတွေးနဲ့လက်တွေ့ဘဝဟာပ
ဖြောင်းဖြောင်းကြီးစန့်ကျင်နေတာအထင်သာမြင်ရပါလိမ့်မယ်အဆိုတော့မက်ဒေါ်နာကတနှစ်ကိုတန်း20ရအောင်လုပ်နိုင်တဲ့တစ်ချိန်ထဲမှာကောလိပ်ကျောင်းဆရာတယောက်ကဒေါ်လာ2000ကျွဲပဲရတာပါကြောင့်ပါလဲဘွဲရရင်ဘဝမှာအောင်မြင်ချမ်းသာမယ်ဆိုတဲ့အတိတ်ကဒဏ္ဍာရီကိုမေ့ပြစ်လိုက်ပါဒီနေ့လူငယ်တွေဟာတိုးတက်တဲ့အမြင်နဲ့ဝင်ငွေလန်းဖြောင်းမဲ့စီးပွားရေးလမ်းကြောင်းတွေစီအမြန်ဆုံးလိုက်နေတာကိ
ကိုအောက်ပါတိုင်းတွေ့ရပါလိမ့်မယ်။၁ဝင်ငွေနှဲမှုတာမန်ပညာတတ်ဖြစ်ရုံနဲ့ဝင်ငွေမကောင်းနိုင်ပါဘူး။အိမ်တလုံးဝယ်နိုင်မှာမဟုတ်တလို့တာသမီတွေရဲ့ပညာရေးစရိတ်ကိုဖူလောင်အောင်မရပါဘူး။အငြိမ်းစားယူခြင်းနဲ့မမကြံဖြစ်တဲ့အချိန်တွေအတွက်ဝင်ငွေနဲ့ထက်ငွေမမျှတာကြောက်ရပါလိမ့်မယ်။၂ရာထူးတက်မှု ကိုယ့်ထက်အတန်ငယ်တဲ့သူတွေကခင်မီပညာတွေနဲ့ကိုကိုကြော်တက်ပြီးရာထူးကြီးတွေရာသွားကြတာတွေ့ရမယ်။ကိုကြီးကြပ်ရေးမှုဆိုသူကကိုယ့်ထက်လုံတက်နေတာဒါမှမဟုတ်တခြားကုမ္ပဏီကငှားခန့်တာမျိုးတွေကြုံရမယ်။၃ကျွမ်းကျင်ပညာခင်နောက်ကြမှု။ခပြားနေဖြင့်ကျွမ်းကျင်မှုတစ်ခုခုရှိကောင်းရှိပါလိမ့်မယ်။ဒါပေမဲ့နောက်ဆုံးပေါ်ဒီပညာတွေမတက်တာကြောင့်လုပ်ငန်းခွင်မှာရှင်းတဲ့အခါမျက်နှာငြင်
ကျွန်တော်တို့ဆိုင်ရွေးချယ်စီစဉ်ခဲ့တယ်လို့ကုမ္ပဏီတစ်ခုမှာပုံအပ်ခဲ့တယ်။ကိုလေကားကတောင်းတဲ့ခိုင်းနေဆိုပေမဲ့ကိုမိလိုက်တဲ့ကုမ္ပဏီလုပ်ငန်းဌာနကရိုင်းနေနေတော့ကိုလည်းပြိုလဲသွားရတာပေါ့။ငါလာစာနေပေမဲ့အလုပ်ကိုတွေ့တာနေချင်းကိုလိုရတဲ့လုပ်ပေါ်မှာနှစ်သက်မြန်လို့နေပေမဲ့လာစာကနေနေတယ်။ဒီတော့မိသားစုအားလုံးဒုက္ခရောက်ကုန်ရတာပေါ့။လက်ရှိဘဝဆင်မပြေတဲ
ကြာမီဆွဲမိတဲ့သူတွေပါပဲစားရမှာလဲတဲနဲ့ရှက်ရှက်ပြည့်ရမှာလဲအစီတဝင်းဝင်းဆိုတဲ့အဖြစ်မျိုးတူနေရသူတွေပေါ့မိသားစုအတွက်ငယ်ရတာတမျိုးအငိမ့်စားယူချိန်နီးနေပြီဆိုပြီးတဖုံနဲ့ဘဝကိုအနစ်မုန်းခံပိတ်ကက်လုံနေကြရှာပါတယ်ဒီထဲမှာငွေရရင်ပြီးရောဆိုပြီးကျေးစားဆန်ဆန်လုံနေရသူတွေစိတ်မပါပဲလုံနေရသူတွေရိုးရာဆွဲရဝန်ထမ်းတာသမီးဝန်ထမ်းဖြစ်ရသူတွေလဲပါပါတယ် ခုနေလာကလည်းနဲ့အလုပ်လည်းမကြိုက်ပညာရေးစနစ်ရဲ့အစိုးရဆုံးတန်းခံရသူတွေပေါ့လေကံမကောင်းစွာနဲ့တရုတ်စုမှာလူအများဆုံးပါနေကြတာပါပဲသူတို့ဟာလုပ်ရင်းနဲ့မြုပ်ပြီးစိတ်ကျွန်းတွေတတ်တာလေးပဲရှိကြပါတယ်ကျွန်တော်စာအုပ်ကတရုတ်စုကိုအဓိကတင်ကြားပေးဖို့ညွှန်ပါတယ်ရှေ့လမ်းဆန်းတက်ကြွနေသူများရာထူးမတက်အိမ်မက်တွေချက်ချင်းကောင်းတဲ့ပေါ်လာလို့ဘဝဟာ ငြင်းငွေစရာဖြစ်လာတယ်။စိတ်မရှိတော့တဲ့ဆုံးကျောင်းပြန်တက်ဖို့ဆုံးဖြတ်မိတယ်။ဒီတော့လေဝိုင်းလက်မှတ်တွေဒီဂရီတွေတစ်ထပ်ကြီးပိုက်ပြီးစိတ်ပြက်လက်မှိုင်းချနေရတဲ့ဘဝတွေပေါ့။အနာဂတ်ကိုထီထိုးသူများအဲ့ဒီအုပ်စုကတော့ငွေကြီးစီမံကိန်းကိုကန့်ဆတ်မဲ့ဖြစ်တဲ့ထီတွေမြင်းပွဲတွေကက်စီနိုလောင်းစားဝိုင်းတွေမှာအစာပြုလိုက်ကြတယ်။တနေ့တော့ဖြစ်လာမှာပါဆိုပြီးကန်ကိုယုံလူ
သမားတွေအဖြစ်နဲ့လောင်းစားဝိုင်းရောက်ကုန်ကြတာများပါတယ်။သူတို့ညီကုန်းကတော့မလမပဘဝပြည့်ရတာပါပဲ။တစဲဒူးစရိုက်သမားဘဝလမ်းပေါ်မှာဒူးစရိုက်ကောင်းတွေရှိသလိုကောလာဖြူဒူးစရိုက်သမားတွေလည်းရှိပါတယ်။ကောလာဖြူတွေကကိပညာတွေဖြစ်သလိုအရေးပါတဲ့စီးပွားရေးလုပ်ငန်းတွေနဲ့အစိုးရဌာနတွေမှာဝင်လုပ်နေကြတဲ့ကျောပါအိုတွေပါပဲ။1980ပြည်လုံးနှစ်များမှာဂျင်မီဆွတ်ကတ်နဲ့ဂျင်ဘက်ကာတို့လိုကလိန်ကကြစ်သမားတွေပေါ်ထွန်းခဲ့တယ်လို့ဘာသာရေးနယ်ပယ်နဲ့အနုပညာလောကမှာတော့သူတို့လိုလူစားတွေထင်ရှားခဲ့ကြပါသေးတယ်။သူတို့ကလုံရဲသလောက်ထောင်ချခံဖို့လဲဝန်မလေးပါဘူး။သူတို့ကိုလူကောင်းသူကောင်းတွေအားကြမှာပဲဆိုရပါတယ်။ဒါပေမဲ့ငွေကိုဖျက်လန်းနေတဲ့ရှားသူတွေနဲ့သေးတာကြောင့်ဖြေတာပါသေးရဲ့။အဲဒီနေ့ပညာရေးစနစ်အရဒုစရိုက်မှုတွေပေါ်လာမဲ့အရေးတွေးပူရတာကိုဒီစာအုပ်ဖတ်ရင်းနဲ့တည်လာပါလိမ့်မယ်။စတေအသက်ကြီးလာချိန်ရွေးချယ်ခွင့်မေးမိလာမှုဒီပြဿနာကတော့ပညာရေးရဲ့ရည်ရှိအကျိုးတည်ရောက်မှုပါပဲ။အသက်ကြီးလာလေပြဿနာကပိုကြီးလာလေဆိုပါတော့ခေတ်ကာလလျောက်လွတ်လပ်စွာရွေးချယ်ခွင့်တွေပိုများလာတဲ့တိုင်အောင်တက်ကြီးရွယ်ဦးတွေဖို့တော့
Pobi Jinja Layabare, Savani Zedriga, Trudra Pob Chili Lavare, Sigudare Zedriale, Trudra, Window Wimbo Pilavare, Sasa Yaya, Siri Dalarane Mia, Trupo Doka Yauyado Tabebo, Sane, Senkan Luraza, Dilure Maro, Muyo Chenyo, Bobom Yamia, Shidi Jalie, Truga, Adangazi Jolie Rida Shibi, American Tabidoye, Chanda Muye, Konaze Yagano, Kone Trillion Loco, Finesai Taja Padre, Truha, Iyama Lungan Suji Dune, Wengwe Gondola Boa Gangu, Yata Javare, Lu Dale, Yayo Javare, Truha, Siwa Pinago, Tetuan Nalevi, Wisha Tadu Babe, Sato, Dalmi Yama de Saint Boago, Tudonje, Viva, Dodomia, Tru Kuraim, Omin Jayaga, Tru Dalmi Dwe, Boa Omye Dwe, PR Pili Shibare, Tru Chuin, Jacque Kejarari, Lopu Bebo, DPRI, Nyadon Lareka, Kliriga, Bongan Jarada Babe, Truha, Trubua, Tru Sikai Pandi Gwen Mayabe, Viva Rue Doja, Viva Rue Emedrigo, Bongpo Piarago, Dilune, Bawimaja, Pieko Yabi, Gogogo Piacire, Lamari, Yauja Yadalo, Sidama Duzia de Mari, Pijaya, Piamare, Tru Tatamia, Pina Candrigale, Trabau, Mabinan Jaro, Bosu Rabo, Sali, Alogo Chiwi, Wingwe Gondumia, Truga, Dunezu Lita, Piveme, Nidicha, Dubwa, Gitua Lare, Osuva, Drugo, Baisan Yamia Yalo, Logo, Chida Lalo, Miyamaba, Wingwe Lama Piao Yingo, Di Logo, Salomala, Miyingo, Drug, Papi Jamle, Hoke Lo Pimedu, Neneve Shivalebe, Dibien, Beduga, Laga, Lona Bamle Lura, Soraga, Tajale Ume, Akutem Yagere, Chesali Jaha, Pionganero, Pila Mam Hobabu, Dariga, Bawa Piazanaye, Ying at Chadri Luro, Masuna in the Lo, Luye Mialare, the Bawa, Jose Rilule, Mapio Dababu, Amano, Dibiazana Riha, Asinsa Apie, Mayungere, Yuya, Yogi Jarineda, Saint Mare, General Latama, Amino Shindan, Itai Sura, Yogi Jane, Janji Pinari Timibu, Aneye, Pinai Surale, Debe, Shirobabu, General Ami Pioshuiha, Bawa P. Lesson River. ဒီလက်ဆောင်တွေရယူဖို့ကျွန်တော်တို့မှာအသိပညာဗဟုသုတနဲ့ကျွမ်းကျင်မှုတွေတော့ထက်ထက်မြက်မြက်ရှိထားဖို့လိုပါတယ်။ပညာရေးစနစ်ညံ့ဖြင့်ရတော့ဒီလက်ဆောင်တွေလက်လွန်ကုန်ပြီးပူဆွေးတော့ကတွေရောက်ရုံပဲရှိပါလိမ့်မယ်။ဒီအတွက်ကျွန်တော်တို့ကကောင်းထောင်ကြည့်ပြီးငါတို့ဘာတွေသင်ခဲ့တယ်လဲ။ဘာတွေတက်ကြွနားလဲတယ်လဲဆိုတာစမ်းစစ်ရင်ပိုကောင်းတဲ့ဤကိုအားတက်တယောရှာဖွေရပါတော့မယ်။အ
du mia tan dia mi go ma thau cha ba bu a du ta phi ni pinya bai ma khit shi bi ni de lo jano ru ye bwa a sin tan go be dong ga mia ne ma du ao myin tin be ni da ba be ma hou la lu ye khana be da ne se pinya le la tu te tana pyu che dwe ya pyan mya tat tan the jaw lo mi a bo bwa ru ye tat na sa ma ka shi ao swae san nai ge cha ba de che yi pyu yi shop pyu yi tan shin yi ga sa အိမ်ဗာရီယာကိစ္စတွေမှာလည်းခင်မီစက်ကရိယာတွေနဲ့အချိန်တိုးလေးအတွင်းပြီးမြောက်အောင်ကြံဆောင်နိုင်ခဲ့ကြပါပြီ။ပြဿနာကလူနေမှုဘဝတွေနဲ့ဤပညာတွေဘယ်လိုပဲစမ်းသစ်ပြောင်းလဲခဲ့ပေမဲ့ပညာရေးစနစ်ကတော့ဒုံရင်အတိုင်းငုတ်တုတ်ကြီးကျန်နေခဲ့တာပါပဲ။ဒါဟာရည်သူကံကြီးတဲ့ကပိုးမပေါင်းစုံတဲ့ယောဂဆိုးတွေဖြန့်ဝေပေးတာနဲ့မချပါဘူး။အပြုသဘောဆောင်တဲ့ဘက်ကကြည့်မယ်ဆိုရင်ပညာရေးဟာပြောင်းလဲဖို့အတွက်အစမတန်ဖိအားပေးနေတယ်လို့ပဲပြောရမှာပါပဲအချိန်မီမပြောင်းလဲရင်တော့ကျွန်တော်တို့ဒုက္ခတွေပိုများလာပြီးဘဝတွေအဝီစီးကြတာတည်းဆိုးသွားနိုင်ပါတယ်စုပ်မှုတွေစီးပွားရေးမတည်ငြိမ်မှုတွေမကြုံခဲ့ဘူးတဲ့ကျွန်တော်တို့နိုင်ငံမှာအနာဂတ်အမောင်းကြောက်ကပါကြီးတဲ့ကြာသွားတော်မှာပါပဲဒီတော့ကျွန်တော်တို့အမားတွေကိုပြန်သုံးသပ်စဉ်းကျင်ပြီးမှန်တာတွေပဲလုပ်ရပါတော့မယ်ကိုကိုကိုနှိပ်စက်ရရောက်တဲ့ကန့်သက်ဖုံးကွယ်ထားတာတွေကိုပေါ်ထုတ်ရှင်းလင်းပြလိုက်ရင်တော့အောင်မြင်ချမ်းသာမှုတွေပေါ်ထွန်းလာမှာလွယ်ပါဘူး။ငွေနှစ်ပတ်သက်လို့အသည့်တွေတတိတွေရှိကျင်နေဆိုရင်ကို့မှာတိတက်မကချမ်းသာပြီးပျော်ရွှင်နိုင်တယ်လို့ယုံကြည်ရင်ဒီစာအုပ်ကိုဆက်ဖတ်ပါ။ကို့ရင်သွေးတွေနဲ့သူတို့နာကတ်ကောင်းစားတာကိုမြင်ကြည့်ရင်ဆက်ဖတ်ပါ။ရှေ့ဆက်ဖတ်ရမယ့်စာမျက်နှာတွေက
Kamiago, and Obi, don't low, jetting tadwa, silly me. Say go ye, a marine, go swan tatty go, ya no be, poto nine, purile, three bar, lay me. Boahong lahango, jokailo, lanjang tinne, boat tickle, sa like ba. De can sama, pobia tare, a so make gono chet a die. Kaliboaga, say you, kayalo, may more need a boagani, no tabi, a tinya, shoot a gaji go, quen like baro. Nasim bigger jarretwe, chisumia itemare, now tap by new, saddle, api,